봐, 쉐. 이렇게 봐. 나래, 티니, 나래. 나봐, 쉐. 이렇게 봐. 민라, 봐, 쉐. 민카라, 봐. 쟤들 민카라, 봐. 내 비서, 내 니리, 피바, 쟤. 티니, 야로, 투투, 쟤, 봐. 티니, 가, 땀이, 에, 미미, 에, 리스, 참, 니비, 우니, 니리, 래, 피바, 쟤. โอเคပါရှင်အဲ့ဒါမြတ်လူဆောင်ဆောင်နေရပါဒီနေ့တမိကြွားစရာလေးရှိပါတယ်လို့โอเคပါရှင်โอเคပါโอเคပါရှင်ကျေးဇူးများရှင်ပါတယ်โอเคပါရှင်โอเคပါရှင်ရပါတယ်โอเคပါရှင်ကုကုဆန်းရှင်မင်္ဂလာပါโอเคပါရှင်မောင်ချီရတဲ့သူတွေမင်္ဂလာပါရှင်ကြောကြောမင်္ဂလာပါရှင်တင်ပြမင်္ဂလာပါရှင်ကုဦးအပြည့်ဖြုံး โอเคပါခင်မောင်အေးတဲ့โอเคပါရှင်ခင်မောင်လေးတဲ့โอเคပါဟန်ဝင်းဆွန်မောနဲ့ခင်မောင်ဝေးတဲ့အေးအေးဖုန်းတဲ့မင်္ဂလာပါဆော့ဆော့မင်္ဂလာပါရှင်ဖိုက်ဖိုက်မင်္ဂလာပါတာဖြူတဲ့မင်္ဂလာပါโอเคပွန်းလဲမင်္ဂလာပါရှင်ဝင်းနေမင်္ဂလာပါအန်တီတဲ့မမဟိမာမင်္ဂလာပါတဲ့ โอเคပါတော်ကြီးမမကြီးလေးဆက်ချောင်းနေပြီဝင်းနေလေးပါရှင်ဒီနေ့လေးကဘောနော်အသက်လေးဆက်ချောင်းနေပြခဲ့တာပါโอเคပါရှင်မင်္ဂလာပါဂျေဇုတမားရေရှင်โอเคပါရှင်မင်္ဂလာပါရှင်โอเคပါโอเคပါရှင်မင်္ဂလာပါရှင်လေโอเคပါရှင်သူရင်သူရင်နဲ့မင်္ဂလာပါโอเคပါအကျော်သူမင်္ဂလာပါအပေါ်ကတိတ်လှဆိုတဲ့အကောင့်ပါရှင်ရဆာဟိုနော်အကောင့်နာမည်လေးကပြောင်းပြန်လေးဖြစ်နေလို့ပါရှင်โอเคပါဦးမြင့်စိုးမင်္ဂလာပါရှင
Okay, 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 ba, Kangdonya Libashi, okay, ba. What an addition, you would have been by now, Sophia. So we are, okay, ba, choose a live machine, okay, ba, she. Okay, ba, thank you, Adam Osagami, but I sound the solution at the alley, Lutensu, I don't know. Okay, ba, she. Ah, Candida, okay, ba, at Hari, it is okay, ba, let can be by machine, okay, ba, she. Rule la leva me, okay, bashe. Okay, ba. Jotu, Mingala bashe, okay, Lulis on the lapin, you will not charge on his rod, me, Nijosia li job by machine. Tiny maro, the me go, Muni don't want bono. Muni la sound, so we all Muni mobu, Natang, let be like day, Uti Wiani, be your bono. The carbon lady, let sound boo be by day. Okay, bashe. The carbon let sound boo be by day, shin. Imaba. ตะขวบันงาอู้บ่เนาะตะขวบันงาอู้บ่โอเคပါရှင်อ๋ออู้ซုံးเนี่ยเจซุติมาเด้จิบ่ามวยนี่โอ้เด้จูไม่ติไลฟูเด้ละสั่งไปติมาเด้อู้อู้ละสั่งไปถ่าเด้พะแนคลีโอเมเมียนี่ตะตันเนี่ยซีนี่บ่าเด้ရှင်โอเคပါตะขวบันลิงาอู้ละสั่งไปบ่าเด้ตาลีก็อภิยังอู้ลิဖြစ်ပါเด้ရှင်ตะขวบันอู้บ่มีเนาะดิบ่ามาတော့ขยันยังอู้ลิပါရှင်ဒီဘက်မှာတော့အစိမ်းရောင်အိုးလေးပါတိခွပန်းအစိမ်းရောင်ပေါ့နော်ဟိုဘက်စလုံးမှာတော့ခရမ်းရောင်လေးပါပဲရှင်ခရမ်းရောင်နှစ်အိုးရယ်အစိမ်းလေးရယ်ပြီးလို့ရှင်အဖြူလေးရယ်ခရမ်းနုလေးရယ်ပေါ့နော်တိခွပန်းအားလုံးပေါင်း၅အိုးပို့လိုက်ပါတယ်ရှင်တိခွပန်းလေးရယ်အရန်ချစ်ဖို့ကောင်းပါတယ်နော်ဟုတ်ကဲ့ပါရှင် ตะมี้เมเมยะมวยนี่เล่ผิดเด้บ่เนาะมวยนี่เล่มาเล่ดีปั้นเล่ส่องยะเลยสอเลยยังก้าวมาเด้โอเคပါရှင်อภิโอเล่ပါอภิโอเล่ยังฉิบပါเด้โอเคပါရှင်เจซุจุมาเด้โอเคပါရှင်โอเคပါရှင်โอเคပါมิงลาပါရှင်อ๋อเมเมมวยนี่เล่มาต้ายๆส่ายๆเน่บ่เนาะนอกแท้ โอ้ตะมี้โดงาลาบายจาลุษิยบะแกมาพะยาต้อพุ่มเลยยื้อแท้บาเดไอ้ไฉ่มาเวต้ายๆสั่นๆบ่เนาะอ่าญิ่นนี่โดว่านี่เลยอ่ะพ้องเล้วนลาบาเดไอ้ห่าก็รอดิปะคุกกูบ่เนาะญายญุปะคุกกูเป้บ่เนาะญายญุก็นี่พี่รอ
อู้กูกูนายเนี่ยพี่นามิยาอู้กูกูนายเนี่ยมีนามิยาดอชูชูที่เลยสุดยอดกะลิลี่บ่เนาะยาวนี่อู้สวยกะลิลี่เนี่ยตะเน็บปี่ว่ะตัวเลยโหงาละใบ28เนี่ยมาบ่เนาะมวยนี่เลี้ยสิบาเด้อ่ะมาตะเนี่ยงาละใบมาเผาะทอดขึ้นมาเลยยวยท่าอ่ะบ่เนาะไอ้เฉยมาเว้ยตัวดิงาละใบ28เนี่ยมากะลิลี่มวยนี่สิบาเด้อสอไอ้มาวินพี่เผาะพี่ไปมาบ่าฮอดที่กะกะลิลี่บ่ากะลิลี่อ่ะยังป่ะไอ้ตะไห่ตะนี่อย่างด่าตะเนี่ยมล่ะดีกะลิลี่ว่ะရှင်ยังชิบโหก้าวมาเนาะปิสิเลยว่ะนอกแต่บงก็รอดีมาว่ะရှင်กะลิลี่ว่ะดีกะลิลี่เนี่ยมุ้ยนี่เลยบ่เนาะดีกะลิลี่เนี่ยมุ้ยนี่มาญี่ปุ่นพยาพูยเนี่ยบ่เนาะจုံใจมาว่ะရှင်โอเคว่ะตะมี้โหดีกะลิลี่เนี่ยมุ้ยนี่เลยมาบ่เนาะไผ่ท่าดาว่ะရှင်โอเคว่ะดีกะลิลี่ว่ะโอเคว่ะရှင်ก็ว่าใช่ดีกะลิเนี่ยมวยนี่ปวยเลยวะเนาะดีกะลิเนี่ยมวยนี่ปวยเลยมาตะเน็บปี่เลยบาตะเน็บปี่เลยมาเผาะเปียบงาท่าบาเด้โอเคป่ะရှင်ปะกันมาชื่อปริตัตติเลยวะเนาะตะบะกันพยาผู้มาဖြစ်တဲ့အတွက်ကြောင့်မလို့တွေ့လို့ရှင်လဲဟိုနှုတ်ဆက်ဖို့ပေါ့เนาะဖိတ်ခေါ်ဖို့အဲဟောဖြစ်ပါတယ်ကြိုတင်ပြီးပြောထားတာပါရှင်ငားလာပိုင်းပါเนาะโอเคป่ะရှင်ဒီပခုတ်ကူမြန်ရကလေးလေးရောဗောနော်ဒီကလေးလေးရဲ့မွေးနေ့လေးကိုလည်းအကျိုးအနေနဲ့ဆုတောင်းပေးလိုက်ပါတယ်လို့မြေနဲ့ကြက်မှာပြောရှင်ပါစီလို့ဆုတောင်းပေးပါတယ်ရှင်ဟိုမွေးနေ့ဆိုလို့ဗောနော်တိုက်ဆိုင်တာဗောနော်တမိမမေရဲ့ဒီ56နှစ်ပြည့်မွေးနေ့လေးနဲ့လည်းဒီကလေးရဲ့မွေးနေ့လေးနဲ့ကိုတိုက်ဆိုင်နေတာပါရှင်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ရှင်ဆနသိခွားပန်းဦးလေးကြီးလည်းအယမ်းလှပါတယ်နော်ဟုတ်ကဲ့ငါးဦးကြီးတောင်လေးလားငါးဦးဆိုအယမ်းပျော်တယ်လားဟိုသိခွားပန်းလေးကြီးအယောင်ဆုံးဗောကိုကြိုက်တဲ့ဟိုတမိကြိုက်တဲ့ဗောနော်ဒီအဖြူအောင်လေးလည်းပါတယ်ဒီခရမ်းလည်းအယောင်လေးဆိုရင်အနုရောအရင်ရောဗောနော်အရင်ဆုံးနှစ်ဦးအနုဆိုလို့ရှိရင်တအိုးပေါ့နော်နောက်တစ်ခုကတော့တစ်ခွာပန်အစိမ်းအောင်လေးလည်းပါတယ်ဆိုတော့လေအရန်ကိုသဘောကျပါတယ်ကျေးဇူးတင်ပါတယ်ရှင်โอเคပါဒီမှာကြည့်ပါအောင်ခရမ်းအောင်အနုလေးဒီဘက်ကအဖြူလေးပေါ့နော်ဖြူလေးဆိုလဲပွေးနာဒီဘက်ဆိုခရမ်းအရင်လေးဆိုလဲအရင်လေးပြီပြီပေါ့နော်ဒီဘက်ကအစိမ်းလေးပါပြီးရင်ဟိုဘက်ကတော့ခရမ်းအရင်လေးပေါ့နော်အဲ့လိုလေးပါရှင်โอเคပါပန်းဦးတို့လောက်ပါတယ်โอเคပါရှင်โอเคပါပြီโอเคပါရှင်ဒီနေ့လက်ဆောင်ရတာပေါ့နော်ကျေစင်ရင်ဆိုတဲ့ကားကနေပြီးတော့ထုတ်ထားတာပါဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါရှင်မမေမွေးနေ့လေးမှာလည်းမမေရဲ့မွေးနေ့လေးကိုပေါ့နော်စုမကောင်းတောင်းပေးကြတဲ့တဦးတယောက်ချင်းစီကိုလည်းကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါပြီးတဲ့ဆုနဲ့ပြည့်ပြစီဟုတ်ကဲ့ပါရှင်ဟုတ်ဟုတ်တယ်ဟုတ်ကဲ့ပါရှင်โอเคပါကျေးဇူးတင်ပါတယ်ငားလာပိုင်းမှာလည်းပကံဘက်ကိုလာมาဖြစ်တယ်ပကံဖျားဖူးရင်းနဲ့ပေါ့နော်ပကံဖျားဖူးလာมาဖြစ်တဲ့အတွက်ကြောင့်မလို့ပကံမှာနေတဲ့သူလေးများပေါ့နော်ရှိလို့ရှိရင်လည်းလာပြီးတော့ဟိုပေါ့နော်ဟိုသမီးကိုတွေ့လို့ရှိရင်နှုတ်ဆက်လို့ရပါတယ်လို့โอเคပါရှင်ဖိတ်ခေါ်လို့လည်းရပါတယ်ကျေးဇူးတင်ပါတယ်เนาะโอเคရှင်အာတမိဖေဖေလည်းမွေးနေ့ကျရင်ကြိုပြောပါရဲစွတ်တဲ့အင်းကြီးလက်ဆောင်ပေးမယ်နော်ဟုတ်ကဲ့ပါရှင်အာဖေဖေမွေးနေ့ကျရင်လက်ဆောင်ပြောမှာလက်ဆောင်ပေးမှာပါရှင်ဖေမွေးနေ့က6လပိုင်း6ရက်နေ့ဆိုတော့အရင်နှစ်ကတော့ပြီးသွားပြီပေါ့နော်နောက်နှစ်ဆိုတော့လည်းလိုပါသေးတယ်ဟုတ်ကဲ့ပါရှင်တမိတို့ကမွေးနေ့ကတိုက်တယ်ဒီလားတမိကလည်းဘယ်လိုမျိုးလဲဆိုတော့ဖေဖေက6လပိုင်း6ရက်နေ့တမိရဲ့မောင်လေးကကြတော့10လပိုင်း28ရက်နေ့ပါအာတမိညီမအငယ်ဆုံးလေးက12လပိုင်း24ရက်နေ့ဖြစ်ပြီးတော့တမိက10လပိုင်း5ရက်နေ့ပါမိမိကတော့10လပိုင်း10ရက်နေ့ပါရှင်အဲ့လိုမွေးနေ့လေးရပါတော့အဲ့လိုအရန်တိုက်ဆိုင်တာပါတော့လို့မွေးနေ့လေးကနီးနေတာပါရှင်6လ10လ12လ10လပိုင်းမှာဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ဖေဖေမွေးနေ့က6လပိုင်းမှာပါဦးရေဦးဆုံးမြင့်ရှင်မင်္ဂလာပါကျေးဇူးတင်ပါတယ်နော်ကြိုပြောပါမယ်ရှင်ငိမ့်ထက်စင်းနဲ့မမဖတ်တာမဟုတ်ပါဘူးတေဝတက်ခွပန်းကိုတအိုးတောင်းလိုက်လို့မလို့ကြော်ဖတ်လိုက်တာပါရှင်စတာပါโอเคပါရှင်ပကန်းနေလေ live ထွင်းပါမယ်เนาะအရန်လာနေမှာပါပကန်းမှာလဲလေးโอเคပါရှင်โอเคပါရှင်ဟိုလေတမိ live နေတဲ့အချိန်မှာဖုန်းလေးတွေမခေါ်ဘူးတော့မိတာရက်ခံထားပါတယ်เนาะနောက်တစ်ခုကလေအဲ့လိုဖုန်းတွေခေါ်တဲ့ခါကျတော့လေတမိမာလေဖုန်းဝါးတွေနှလုံးမဲရှိရနှလုံးမဲရှိရဆိုတာလေတလုံးကလေတိတ်အဆင်မပြေဘူးပေါ့เนาะမပြေတဲ့အခါမှာတို့တော့ဖုန်းကဝင်လိုက်တဲ့အချိန်မျိုးဆိုလို့ရှိရင်အတန်ကလေအဲ့လိုပြတ်သွားတာမျိုးဒါမှမဟုတ်လို့ရှိရင် live လွှင့်လို့ရှိရင်ပေါ့နော် line ချက်သွားတာမျိုးတွေဖြစ်သွားပါတယ်အဲ့အတွက်ကြောင့်မလို့ပေါ့နော်ဟိုတမိတော့အခုပေါ့နော်ဖုန်းအစ်တစ်လုံးဝယ်ဖို့တော့စူးစမ်းနေပါတယ်ဒါပေမဲ့လည်းအခုလောဆယ်တော့တိတ်အဆင်မပြေသေးလို့ပေါ့နော်အခုပွဲလေးတွေပြန်လိုက်ရပြီဆိုတော့မှတမိဟိုဖုန်းပြန်ဝယ်ရမှာပေါ့နော်အဲ့ခါကျတော့တမိဖုန်းမဝယ်နိုင်သေးခင်ပေါ့နော်ဆက်ကြလိမှာတော့ live လွှင့်ချိန်လေးမှာဖုန်းမခေါ်ဘူးမိတာရက်ခံပါတယ်ရှင်ဟုတ်ကဲ့ပါတကယ်လို့ပေါ့နော်တမိကိုအရန်ကိုချစ်ပြီးတော့ပေါ့နော်ဖုန်းနေပါလေလက်ဆောင်ပေးခြင်းနဲ့အာ tablet တွေလက်ဆောင်ပေးခြင်းနဲ့ဒါမှမဟုတ်ရှင် laptop လက်ဆောင်ပေးခြင်းနဲ့ဆိုလဲလက်ခံပါတယ်เนาะဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ပြောပြပါเนาะတမိအခုလိုမျိုးဟိုမွေးနေ့လေးပါအမေမွေးနေ့ရောတမိမွေးနေ့ရောတိုက်ဆိုင်နေတဲ့အချိန်လေးမှာပေါ့เนาะလက်ဆောင်လေးတွေလည်းအများကြီးရတယ်ပြီးတော့အရန်လေးပျော်ရှင်ရတယ်ပေါ့เนาะလှုပ်ရှင်တဲ့ကိစ္စလေးတွေရောဆန္ဒလေးတွေရောအများကြီးဖြစ်မြောက်တဲ့အတွက်အရန်ဝမ်းသာမိပါတယ်ဟုတ်ကဲ့ပါရှင်
မန္တလေးပြိတက်တွေလည်းအများကြီးရယ်နော်မန္တလေးပြိတက်တွေလည်းတွေ့ပါတယ်ဟုတ်ကဲ့ပါရှင်ညီမတို့လက်ဆောင်ပို့ခြင်းတယ်ဆိုလို့ရှိရင်တော့ထုံးမုံလေးလက်ဆောင်ပို့ပါလို့အရင်ထုံးမုံကလမ်းမုံကအဲ့ဒီမန္တလေးကအရင်ထူးကြတဲ့ပေါ့နော်မုတ်တယ်ဆိုရင်အရင်ကြိုက်ပါတယ်မုတ်ကလမဲတဲ့အမေကပြောနေမွေးနေ့ရှင်ရမုတ်ကလမဲတဲ့မွေးနေ့ရှင်ရမုတ်ကလမဲတို့ထုံးမုံတို့လမ်းမုံတို့အရင်ကြိုက်ပါတယ်ရှင်ဟုတ်ကဲ့ပါအော်မမဟိမာကြီးကျေးဇူးတင်ပါတယ်ဖုန်းအစ်တစ်လုံးစပွန်ဆာရပါစေတဲ့ပေးရစနဲ့ပြပြစေရှင်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ရှင်မစားအသေးပါဘူးဟုတ်ကဲ့ပါရှင်မန္တလေးရပါတဲ့ကျေးဇူးများကြီးတင်ပါတယ်လာအားပေးတာကိုအရန်ဝမ်းသာမိပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်ကြည့်စရာကောင်းပါတယ်ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါโอเคပါရှင်ကိုပိတ်ကိုလည်းဂရုစိုက်ပါမယ်ရှင်တမီးကိုပိတ်ကိုဂရုစိုက်လို့ပေါ့เนาะတမီးချရတဲ့ပြိတက်ကြီးလည်းကိုပိတ်ကိုဂရုစိုက်ကြပါရှင်โอเคပါကိုပိတ်ရာတီးရပေါ့เนาะဟိုအရန်ကြောက်ဖို့ကောင်းတယ်ပေါ့เนาะဒါပေမဲ့လည်းဒီကြောက်ဖို့ကောင်းတယ်ဆိုတာကြီးကိုလည်းတအားကြီးပေါ့เนาะဒီခံစားလည်းမနေစေချင်ပါဘူးဒါပေမဲ့လည်းပေါ့เนาะဟိုအဲ့လိုမျိုးပေါ့ခံစားမနေစေချင်လို့ဆိုပြီးပို့ပို့ပါပါလည်းမနေစေချင်ပါဘူးโอเคပါရှင်ပို့ပေးမယ်မဟုတ်သေးတဲ့ကျေးဇူးတင်ပါတယ်ချွန်မိုးရှင်โอเคပါစကားတွေရမ်းတက်လာပြီကျေးဇူးတင်ပါတယ်ရှင်အာထုံးမုတ်တီလာမုတ်တီလည်းပုံမဲ့သူပေါ်လာမမကြီးအခုပဲပေါ်လာပြီဗျအခုထုံးမုတ်တီလာမုတ်တီပို့ပေးမယ်တဲ့ဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်အရန်ဝမ်းသာမိပါတယ်ရှင်ဖုန်းပြားလဲမင်္ဂလာပါဖျာတင်ပါဖျာကျေးဇူးများကြီးတင်ပါတယ်ဘုံရွာလဲအာဘုံရွာလဲတကယ်လို့လာပြင်းတော့ဟိုကျူပြပါမယ်ရှင်ဟုတ်ကဲ့ပါခညက်ခဲပို့ပေးမယ်တဲ့နေရက်လိပ်စာပေးတဲ့ဟုတ်ကဲ့ပါရှင်ထညက်ခဲလေးစိုက်ပါတယ်ထညက်ကအမောထညက်ကတော့ဖြစ်တယ်လိစာကတော့ဟိုဘောဂတီတီကာကြီးခွင့်ကိုမနိတာစောင်းတခင်ဒီဖုန်းနံပါတ်လေးနဲ့အတူတကွာဘောဂတီတီကာကြီးခွင့်မှာပို့လို့ရပါတယ်ရှင်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ရှင်ဝမ်းသာမိပါတယ်ကဲအဲ့ဆိုလို့ရှင်တော့တမိဒီနေ့မှာတမိမမေရဲ့မွေးနေ့လေးလည်းဖြစ်တာပေါ့နော်ငါမွေးနေ့လေးမှာရောတိုက်ဆိုင်နေပြီးဒီကလေးလေးရဲ့ပေါ့နော်မွေးနေ့ပွဲလေးကိုလည်းတမိကိုလှမ်းပြီးရောဖိတ်ခေါ်တာပေါ့နော်ဖိတ်ခေါ်ပြီးရောဒီငှားတယ်ပေါ့မွေးနေ့ပွဲလေးမှာပါဝင်ပေးဖို့တော့ငှားထားပါတယ်အဲ့ဒါလေးနဲ့လည်းတိုက်ဆိုင်တာပေါ့မွေးနေ့မှာသွားတိုက်ဆိုင်တာလေးပေါ့နော်တိခါပန်ငါးဦးလေးရောက်လာတယ်ပြီးရခါကျတော့ဒီမွေးနေ့ပွဲလေးလည်းအငှားခံရတယ်ဒီမိမိမွေးနေ့လေးနဲ့လည်းတိုက်ဆိုင်နေပေါ့နော်အဲ့တော့လည်းအရန်ဝမ်းသာမိပါတယ်ဟုတ်ကဲ့ပါရှင်ကျေးဇူးများကြီးတင်ပါတယ်အာဗါရဲဒီစကြဝဠာတိမုံမစားဘူးသေးပါဘူးပို့ပေးရင်စားပြပါမယ်ရှင်ကျေးဇူးတင်ပါတယ်အာချစ်သူဟုတ်ကဲ့ပါမင်္ဂလာပါရှင်ဟုတ်ကဲ့ပါကိုပိယာတိလေးမှာကိုပိကိုယူဆိုင်နိုင်အောင်လို့တမီးကပထမဆုံးအနေနဲ့ပေါ့နော်ကိုပိသရှင်လေးနဲ့အရင်ဆုံးဖွင့်ကြင်ပါတယ်ရှင်နားဆင်မိကြပါအောင်ရှင်ချင်းတွေတိုင်းမဲ့လက်ကိုစီရမယ်နေတိုင်းမဲ့စာရင်ငုံတော့ပလုံးချင်းတင်နေ
ကိုဗစ်သချင်းလေးကိုအခုလိုမျိုးပေါ့နော် live လေးသမီးတကယ်ဆုံးပဲတချင်းလေးတွေမဆခင်မှာအများနဲ့ဆိုပြီးနေပါတယ်။ဘာလို့လဲဆိုလို့ရှင်တော့ကိုဗစ်ရောဂါကာလကြီးလည်းဖြစ်တယ်ပေါ့နော်။ကိုဗစ်ကြောင့်စိတ်ပင်ပန်းနေတဲ့ဒီပေါ့နော်သမီးချရတဲ့ပြည်သက်ကြီးအားလုံးပေါ့နော်စိတ်ပင်ပန်းမှုတွေတီပြောက်သွားစေချင်လို့ပါ။အခုလိုမျိုး live လင်းပေးတယ်ဆိုတာလည်းပေါ့နော်သမီးတို့ရဲ့ဒီနုညံ့တဲ့ဂီတတန်ဆင်လေးနဲ့ပေါ့နော်ပင်ပန်းနေတဲ့စိတ်တွေပေါ့နော်စိတ်ညစ်နေတဲ့စိတ်တွေတောကရောက်နေတဲ့စိတ်တွေကိုတစိတ်တည်းသားပေါ့နော်။အာတစိတ်တည်းသားအနေနဲ့နည်းနည်းလေးပေါ့နော်။ပင်ပန်းမှုတွေနည်းနည်းရောပါသွားစေတယ်ဆိုရင်လည်းအရန်ဝမ်းသာမိပါပြီရှင်။ဟုတ်ကဲ့ပါ။ကျေးဇူးများတင်ပါတယ်ရှင်ဟုတ်ကဲ့ပါမင်္ဂလာပါဟုတ်ကဲ့ပါရှင်နည်းနည်းအေးရချမ်းမယ်တဲ့ဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်စိတ်ပူပြီးတဲ့အတွက်လည်းဝမ်းသာပြီးပါတယ်ရှင်တမီးအပေါ်မှာပြုတ်လိုက်တယ်နော်ရင်ကြီးရောင်နေနဲ့လိုက်သေးတယ်ကျေးဇူးတင်ပါတယ်တမီးရင်ကြီးတမီးလည်းရမ်းကြိုက်ပါတယ်ဟုတ်ကဲ့ပါရှင်ကျေးဇူးများတင်ပါတယ်အော်လိုင်းချင်နေတယ်ဆိုတော့တမီးတစ်ခုလေးပြောစရာရှိပါတယ်ရှင်အော်တမီးရဲ့ဒီဗီဒီယိုလေးတွေပေါ့နော်ဗီဒီယိုလေးတွေနဲ့တမီးရဲ့အခု live လေးတွေကို public နဲ့ share တဲ့အခါမှာပေါ့နော်အာတမီးတို့ဆက်ဆက်ချင်းတမီးတို့စီကိုရောက်ပြီဆိုတာနဲ့ချက်ချင်းလေး share ပေးကြပါရှင်ဘာလို့လဲဆိုတော့ပေါ့နော်ဒီအခုလိုမျိုးတမီးဆိုနေတဲ့အချိန်ကမှ share လို့ရှင် line လေးချစ်စီပါတယ်အဲ့အတွက်ကြောင့်မလို့ပါရှင်တမီးကိုချစ်တဲ့ဆိုလို့ရှင်နော်တမီးရဲ့ page လေးကို like and following လုပ်ပေးပါပြီး public နဲ့ share ပေးကြပါ share နေရမှာလဲပေါ့နော်ဒီအဲတမီးတို့စပြီးတော့စကားပြောနေတဲ့အချိန်လေးမှာ share ပြီးလို့ရှင်ပေါ့နော် line ချစ်တာတွေကိုရောပါသွားစီပါတယ်ဟုတ်ကဲ့ပါရှင်အာပြီးရင်တော့တမီးရဲ့အစ်စ်ဖွင့်ထားတဲ့ YouTube channel လေးပေါ့နော် YouTube channel လေးကိုလည်း subscribe လုပ်ပေးကြပါအောင်လို့ဖိတ်ခေါ်ပါတယ်ဟုတ်ကဲ့ပါရှင်ကျူးစွပါရရှင်ဟုတ်ကဲ့ပါအားပေးနေပါတယ်အစ်စ်ပင်ပေါ်ရတယ်ပြုတ်ချပါအောင်ပဲရှင်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ရှင်မင်္ဂလာညချမ်းပါဟုတ်ကဲ့ပါရှင်အာယင်းကြီးသမီးလေးဂျပန်လာရအဝချင်းပဲကျေးဇူးတင်ပါတယ်မမကြီးဟုတ်ကဲ့ပါရှင်အာတစ်ပင်ကောင်းပါရှင်ជីជីစီရောနေကောင်းရလားရှင်ជីជីနေမကောင်းလို့ကြားပါတယ်ကျမကြီးကူးဆိုင်ပါရှင်အာជីជីကိုအထူးပြုရေပေါ့နော်တခြားတော့သမီးချရတဲ့ပြည်သက်များအားလုံးလည်းဒီအခုလိုဆောင်ရည်လေးဖြစ်ပြန်ကိုဗစ်ယောဂါကြီးလည်းရှိနေတဲ့ကာလမလို့ပေါ့နော်ကျမကြီးအထူးကူးဆိုင်ဖို့သမီးရနေပြီးတော့ပြောချင်ပါတယ်ရှင်ဟုတ်ကဲ့ပါကျေးဇူးများကြီးတင်ပါတယ်ရှင်ဘူးဆိုရင်တော့တမိကပထမဆုံးအနေနဲ့ပေါ့နော်ပကံလေးပေါ့နော်ဖျားဘူးသွားမယ်လေဒီခါရဲ့ကြုံကြိုက်သွားရင်လည်းပေါ့နော်မွေးနေ့လေးကလည်းအမှားပေါ့ဟိုလှန့်ဆက်တော့ဂျပန်ပကံဖျားဘူးလေးသွားမယ်ပေါ့အဲ့လိုလေးရွယ်ထားရင်လည်းပကံအလှရှာပုံတော့ဆိုပြီးတမိကတခြင်းလေးကြင့်နေတဲ့အချိန်မှာပေါ့နော်ဒီဟိုဟာမွေးနေ့ကိစ္စလေးကလည်းပေါ်လာတဲ့ခါကျတော့နော်တိုက်ဆိုင်သွားပါတယ်အဲ့တော့တမိကအခုပထမဆုံးအနေနဲ့ပေါ့နော်ပကံအလှရှာပုံတော့ဆက်တခြင်းလေးကိုတိဆိုပေးချင်ပါတယ်ရှင်နားဆင်ပေးကြပါအောင်ရှင်ชื่อจีมาสองนั่งลงอีก
ကျေးဇူးများအစ်တင်ပါတယ်ရှင်အာသမီးရဲ့မေမေရဲ့မွေးနေ့လေးလည်းဖြစ်တဲ့ခါကြတော့ဗောနော်သမီးကဒီဖျားသခင်နဲ့လည်းဖျားသခင်နဲ့လည်းပကံဖျားကြီးအကြောင်းလည်းရေးဆက်ထားတယ်ဗောနော်ဒီပကံလှရှာဗောနော်ဆိုတဲ့သခင်လေးကိုဒီဆိုပေးတာပါရှင်အာအခုဆိုလို့ရှိရင်ဗောနော်ဒီသမီးလိုက်နဲ့ကိစ္စမှာဗောနော်အာသမီးရပိတာသခင်လေးတွေအားလုံးကိုလည်းပရိသတ်တွေအားလုံးကနားထောင်ပူအောင်လို့ဆိုပြီးတော့သမီးကသမီး
ာဖြစ်အောင်ပေါ့နော်အဲ့လိုမျိုးလေးသမီးရထားတယ်လို့ပြိတတ်တည်းလေးရထားတဲ့သချင်းလေးကိုနားဆင်လို့ရအောင်ဆိုပြီးတော့သမီးကပြန်ပြီးတော့နှံ့ပေးနေတာပါရှင်ဟုတ်ကဲ့ပါကျေးဇူးများတင်ပါတယ်ရှင်အခုလိုမျိုးပေါ့နော်ပုဂံလှရှာမှုတော်ထဲမှာဆိုလို့ရှိရင်မြန်မာနိုင်ငံရဲ့ပေါ့နော်ဒီလှပမှုတွေပေါ့နော်ပုဂံမှာဆိုလို့ရှိရင်ပုဂံသွားကျင်ပါတယ်ပုဂံကိုသမီးရောက်ခူတာဆိုလို့ရှိရင်တစ်ခါပဲရောက်ခူတယ်ပေါ့နော်ပကံကိုတစ်ခါပဲရောက်ခူပါတယ်ဘာလို့ဆိုတော့အဖားထွက်ပွဲတုန်းကတစ်ခါပဲရောက်ခူတာပေါ့နော်ဒါပေမဲ့ပကံကိုရောက်သွားတဲ့အချိန်မှာအရန်ပဲပေါ့နော်ဟိုဖျားတွေအများကြီးဖူးရတဲ့ခါကြတော့ပေါ့နော်ကုသကောင်းမှုလည်းအများကြီးရတဲ့ပြင်စိတ်လဲကြည်နမှုကိုအများကြီးဖြစ်စေပါတယ်ဒါကြောင့်မို့တမီးရပေါ့နော်ဒီပကံလှချပေါ့နော်ဆိုတဲ့တခြင်းလေးကိုဒီနေ့မိမိမွေးနေ့လေးလည်းဖြစ်တော့ပေါ့နော်တမင်ရွေးလိုက်တာပါဟုတ်ကဲ့ပါရှင်ကျေးဇူးများကြီးတင်ပါတယ်အန်တီကိုခေါ်လိုက်ပါအောင်နော်မွေးနေ့ရှင်ကိုကြည်ကြည်ချမ်းလို့နေတူပါတယ်ဟုတ်ကဲ့ပါရှင်ကျေးဇူးပေးစနေပြပြစီဟုတ်ကဲ့ပါရှင်ပကံကိုတကယ်လို့သမီးရ9လပိုင်းမှာပကံကိုဖျားဖူးလာမှာပါရှင်အဲ့ချိန်မှာပေါ့နော်ပကံဖျားဖူးလာမဲ့သူတွေနဲ့လဲစုံမြင့်မယ်ဆိုလို့ရှင်နှုတ်ဆက်ပေးပါလို့ဟုတ်ကဲ့ပါရှင်သမီးနဲ့လဲဟိုလာပြီးတော့နှုတ်ဆက်လို့ရပါတယ်ရှင်ဂျပန်လူတွေအများကြီးကြည်နေကြပါရဲ့တဲ့ကျေးဇူးများကြီးတင်ပါတယ်ရှင်ဟာဂျီမေမတ်စတဝါတာရှိဝါမနီတာဒက်စ်ဒိုဆိုယောရရှိကိုအနေကိုင်းရှိမတ်အာရီဂတ်ဂိုဇိုင်းမတ်ဟုတ်ကဲ့ပါရှင်အာဒီနေ့မွေးနေ့ရှင်လေးပါရှင်မင်္ဂလာပါလို့ဟုတ်ကဲ့ပါသမီးမမေရဲ့46နှစ်ပြည့်ဝင်နေလေးပါဟုတ်ကဲ့ပါရှင်ကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ပါရှင်ပကံလည်းခဏခဏရောက်ခူပါစေတဲ့ PS နဲ့ပြပြစေရှင်ဆောင်းကျိုးကတော့16ကျိုးရှိပါတယ်ရှင်ဟုတ်ကဲ့ပါဆောင်းတလက်ကို3သိန်းခွဲရနေစပြီးတော့ပေါ့နော်သမီးတို့5သိန်းချီရှိပါတယ်ဟုတ်ကဲ့ပါရှင်နာဆောင်းတလက်ကိုဘယ်လောက်လဲလို့မေးတဲ့သူတွေ့ပါရှင်ဟုတ်ကဲ့ပါမင်္ဂလာပါရှင့်ဟုတ်ကဲ့ပါရှင့်ဒီပကံဘက်ကိုဖျားဘူးလာမယ်ပေါ့နော်အဲ့ဒါလေးနဲ့လည်းသွားတိုးတာပေါ့နောက်တစ်ခုကတော့ဒီပခုတ်ကူမြိုင်ပေါ့နော်ပခုတ်ကူမြိုင်နေပြီးတော့ကလေးလေးပါဒီရောင်နီဦးလို့နာမည်ပေးထားတဲ့ကလေးလေးရဲ့ပေါ့နော်အသက်တစ်နှစ်ပြည့်မွေးနေ့လေးမှာလည်းသူတို့ငှားထားတယ်ပေါ့နော်ငှားထားတဲ့တကြောင်မို့သွားတီးရမှာပါရှင့်အဖေနာမည်ကတော့ဦးကိုကိုနိုင်ပါတဲ့အမေနာမည်ကတော့ချိုချိုသီးရဲ့သားလာရလနာလေးပေါ့နော်ရောင်နီဦးရဲ့အသက်တစ်နှစ်ပြည့်မှာပေါ့နော်သွားတီးရမှာဖြစ်တဲ့အတွက်ကြောင့်လို့အရန်ဝမ်းသာမိပါတယ်ရှင်ဟုတ်ကဲ့ပါခွန်နီချီဝါဟုတ်ကဲ့ပါရှင်ခွန်နီချီဝါအနီယောကမြေချောင်းနေတာပဲတဲ့ကျေးဇူးများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ပါမိမိကိုစားပြောပေးပါတယ်နော်ဟုတ်ကဲ့ပါရှင်ချော်ရွေးပါပဲဟိုထောက်တာလာပြီးသားကျေးဇူးများကြီးတင်ပါတယ်ရှင်။ပကံကကိုရီးယားနဲ့နှီးပါရဲ့တဲ့ဟုတ်ကဲ့ပါရှင်။သမီးလာတဲ့ခါကြလို့ရှင်လဲပေါ့နော်နှုတ်ဆက်လို့ရပါတယ်ရှင်။ရွှေဘူမင်းရှင်မင်္ဂလာပါနော်ဟုတ်ကဲ့ပါရှင်။သကောဝမီးမင်္ဂလာပါဟုတ်ကဲ့ပါရှင်။ Top fan တမီးရဲ့ Top fan လေးဖြစ်နေပြီလို့ပြောတာလဲဝမ်းသာမိပါတယ်ရှင်။တမီးကိုအခုလိုမျိုးပေါ့နော်။ထိတ်ကနေအားပေးနေတာပေါ့နော်။ထိတ်ဆုံးကနေအားပေးနေတဲ့အတွက်လဲအရန်ဝမ်းသာမိပါတယ်လို့ဟုတ်ကဲ့ပါရှင်။သမီးတစ်ခုအနေနဲ့ပေါ့နော်ဒီ TikTok လေးတွေမှာလည်းမြန်မာဆန်ဆန်လေးတွေပေါ့နော်စောင့်ကြည့်ကောင်းမလားလို့စဉ်းစားနေပါတယ်ဟုတ်ကဲ့ပါရှင်အားပေးမယ်ဆိုလို့ရှင်လည်း comment လေးမှာဝင်ရေးပေးပါအောင်နော်ဟုတ်ကဲ့ပါရှင်ကျေးဇူးများကြီးတင်ပါတယ်ဝင်းဝင်း Cherry ရဲ့မိမိချောချောသမီးချောချောလေးရဲ့ကျေးဇူးများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်အရင်စစ်တော်မိမိရဆိုလို့သမီးလှတာမိမိရလှလို့ပါလို့ဟုတ်ကဲ့ပါရှင်ကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ပါရှင်တော်မောအေးရဲ့မင်္ဂလာပါရှင်ဟုတ်ကဲ့ပါရှင်တွေ့ရတာဝမ်းသာပါတယ်ဟုတ်ကဲ့ပါရှင် live ကြည့်ပြီးတဲ့ဆောင်းရတာလည်းအမောပါတယ်တဲ့ live မြင်ပြီးလို့တဲ့ရောက်ဆက်သွားတယ်လည်းလွမ်းတယ်လို့ခံစားရတယ်မမသူစားအောင်ရှင်မင်္ဂလာပါနော်မမသူစားအောင်ဆိုလို့ရှင်ဒီတော့ကဒီဘက်ပေါ့နော်သမီးတို့ရဲ့ဒီဘက်ချမ်းအိမ်မှာနေတာပါအခုတော့ရွာပြန်ရောက်သွားပြီပေါ့နော်ဟုတ်ကဲ့ပါရှင်ပကံမတ်တဲ့လက်ဆောင်တွေလည်းအများရပါစေတဲ့ PS နဲ့ပြပြစီရှင်ယူရီယာနဲ့အားပြရလဲကျေးဇူးတင်ပါတယ်မမကြီးဟုတ်ကဲ့ပါရှင်ဖြူတာဟီရာကီမင်္ဂလာပါရှင်ပကံနိုင်လက်ဆောင်ယူခဲ့ပေးပါအောင်နဲ့။အော်ဟုတ်ကဲ့ပါရှင်။သမီးကိုလက်ဆောင်ပေးမယ်ထင်တယ်။သမီးကလက်ဆောင်ပေးရမှာလားရှင်။ဟုတ်ကဲ့ပါ။ပြိမနာဆိုရင်တော့ဖြည့်ချင်မဲ့ရပါမယ်လို့။ဟုတ်ကဲ့ပါရှင်။တီတော့ပါတယ်။ဟုတ်ကဲ့ပါ။မင်္ဂလာပါ။ဟုတ်ကဲ့ပါရှင်။ဒီတိုင်းရာကီမင်္ဂလာပါ။ဟုတ်ကဲ့ပါရှင်။တချို့စီပန်စားလေးအသိမဖတ်တတ်သေးလို့ပါရှင်။ဟုတ်ကဲ့ပါ။
မေချောတော့တမီးလေးလည်းချောရဲကျေးဇူးတင်ပါတယ်မမကြီးဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါရှင်အပိနေရလည်းအရန်ဝမ်းတာမိပါတယ်ရှင်ဟုတ်ကဲ့ပါအာတမီးနောက်တစ်ပုတ်အနေနဲ့ရတော့ဗောနော်စိန်ချူးကြညောင်းဆိုတဲ့တခြင်းလေးကိုရွေးထားပါတယ်ရှင်ဟုတ်ကဲ့ပါနားဆင်ပြီးကြပါအောင်ရှင်မင်္ဂလာညချမ်းလေးပါကောင်းဆုံးနေ့လေးဖြစ်ပါစေရှင်ခနီရှိဝါဦးစင်းလေးမင်္ဂလာပါဖျားはじめまして。私はマニダです。どうぞよろしくお願いします。ありがとうございます。ジャパンプレイダーでね、あまりそう。ジェスミアイてまれる。ありがとうございます。オッケーば。ジェスミアイてまれ。オッケーばし。し。あ。โอเคပါရှင်အခုဒီဆိန်ရှူးကြညောင်လေးပေါ့နော်သမီးအခုယူထားတဲ့ဆင်းလေးကဆိန်ရှူးကြညောင်လေးပါဆိန်ရှူးကြညောင်ကတော့ပေါ့နော်ဒီနှိုင်းထိတ်ခေါင်တင်မင်းသမီးလေးရဲ့ဒီဘောလေတခြင်းလေးပါဒါကတော့လူတိုင်းသိကြတဲ့တခြင်းလေးပါပဲရှင်โอเคပါဒီနှိုင်းထိတ်ခေါင်တင်မင်းသမီးလေးရဲ့ပေါ့နော်ချစ်သူမလားလို့မလို့ညော်တဲ့ဒီဘောလေပေါ့နော်ညော်တော့ဆိုင်ဘောလေပေါ့နော်ညော်တော့ဆိုင်ဘောလေလေးပါရှင်โอเคပါနားဆင်ပေးကြပါအောင်ရှင်
อู้ตันได้กล่าวมาเอ๊ะบาลูเจเจไม่สู้อ่ะเลยเด้โอเคว่ะเจเจสู้ว่ะอูเนโอเคว่ะရှင်เจสุติมาเด้ดิทะชินนี่ก็တော့บ่เนาะตะบี้เฟเฟ่เลยยังใจได้ทะชินนี่ပါရှင်ทีนี้มาတော့บ่เนาะพุ่งเนี่ยแล้วใส่ได้วนมาเด้ลูกโอเคว่ะရှင်โอเคว่ะရှင်ตะมี้พุ่งลงเนาะเมียนเวมาขึ้นมาว่ะไอ้ฟ้องเวฟ้องติดเวพี่ลูกရှင်เนาะบ่เนาะอะห่าโတော့ life line နဲ့ဖုန်းပြင်းနဲ့ပြောင်းလဲပေးဖို့အစီအစဉ်ရှိပါတယ်။အော်ဒီဖုန်းတွေကိုတော့ဒီလုပ်ငန်းဖုန်းဖြစ်ပေးထားလိုက်ပြီးတော့ဗောနော်ဖွင့်ဝယ်ဖို့တော့စူးစမ်းလိုက်ပါအောင်မယ်လို့သူ life line နဲ့ဆယ်လေးဖုန်းမခေါ်ဘူးများရက်ခံပြီးမဲ့လဲဖုန်းခေါ်လိုက်တော့ဗောနော်အဲ line ကြီးနည်းနည်းထင်နေဟုတ်ပါတယ်ဒီနေ့ line တော်တော်ကိုထစ်ပါတယ်ဟုတ်ကဲ့ပါရှင်မနေ့ကနေမကောင်းဟုတ်ကဲ့ပါยูริยายูริยาอัพไปနေတယ်တကယ်ကြီးတော့တော့ငုံနေပြီတီရှူလေးပေးပါမယ်လေโอเคပါရှင်ဘယ်လိုဖြစ်ဖြစ်ပါသမီးရဲ့အနည်းပညာကိုပေါ့နော်အခုလိုမျိုးသမီးနဲ့အတူတူဝင်ခံစားပြီးတော့ပေါ့နော်အခုလိုမျိုးငုံနေရဆိုတော့လည်းပေါ့အာကျေးဇူးတင်ပါတယ်လို့โอเคပါရှင်သမီးဒီနေ့မှာတော့လွမ်းသချင်းလေးဆိုတာပေါ့နော်ရှေ့ကတော့ပကံလှရှာပုံတော့လည်းအေးအေးလေးပါဒီနေ့တော့ဟိုကတချင်အေးအေးလေးတွေဆိုလိုက်တာပေါ့နော်ဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ဖုန်းစပွန်ဆာရပါစေတဲ့ PS နဲ့ပြပြစီမမကြီးဖုန်းကစပွန်ဆာမြန်မြန်ရမှာဖြစ်ပါလားဆိုကိုရဲတော့ close မလွယ်သေးပေါ့နော်အဲဟိုမြန်မြန်ဝယ်ဟွာဖြစ်ပြီဆိုလို့ရှိရင်ရပြီဆိုလို့ရှိရင်တော့တိုင်းမင်းဖို့အတွက်အဆင်ပြေသွားတာပေါ့မမကြီးဘယ်လိုဆက်တော့ဖုန်းဟာလေတကောပြီးတကောဝင်နေညီမအခုစကားပြောနေတဲ့လမ်းနဲ့လေဖုန်းနေဝင်နေအခု live ဖြစ်နေရပေါ့နော်တချင်ဆုံနေတဲ့လမ်းနဲ့ဆိုဖုန်းပေါင်းများစွာဝင်ပါလေရှင်ဟုတ်ကဲ့ပါရှင်ဂျပန်စာတင်တာလေးညနေတော့ကသမီးနေလေမှဂျပန်စာတင်ပါတယ်3နာရီမှပေါ့နော်ဂျပန်စာတင်တော့လည်းဖုန်းကဇာတ်လိုက်ဝင်ပါတယ်စာကောင်းကောင်းမတင်ရပါဘူးလို့โอเคပါရှင်အခုပဲခေါ်နေပါပြီလို့โอเคပါဟုတ်ပါတယ်သမီးလေးတနေ့ကခေါ်ခိုင်းပါတယ်ဒီလားဒီ live ဖြစ်နေတဲ့အချိန်လေးကိုပဲမခေါ်ခိုင်းတာပါရှင်โอเคပါကျေးဇူးတင်ပါတယ်သမီးစိတ်ချတာကြောင့်ဆွမ်းနာဆူပြသွားပါတယ်နော်โอเคပါရှင်ကျေးဇူးတင်ပါတယ်live ကားတဲ့ဒီချိန်ထွက်နေသူများရဲ့ထင်တယ်ညီမလေးရေးလေဟုတ်မှန်တော့မမကြီးညီမတော့အချိန်ထပ်ပြောင်းအောင်မလားမသိဘူးโอเคပါရှင်တမက်လေးညနေ6နာရီနေပြီးတော့အလုပ်ပြန်တဲ့ချိန်နေနေပေါ့နော်တိုက်နေလို့နားမထောင်ရဘူးလို့ပြောကြတဲ့သူတွေအတွက်ပေါ့နော်တမက်ညကို9နာရီခွဲကိုပြောင်းပေးထားတာပါရှင်โอเคပါဒါပေမဲ့ပေါ့နော်အဲ့လို live နဲ့ချိန်ကိုအရင်တိုင်း6နာရီလို့ထင်နေကြတဲ့သူတွေကြတော့လဲပေါ့နော်6နာရီမှာသွားဆောင်ကြတဲ့သူတွေလည်းများပါတယ်လို့โอเคပါရှင်9နာရီခွဲပြောင်းထားတာ page မှာတင်ထားပေးမယ်လေပေါ့နော်တချို့ကမဖက်ဖြစ်တော့လေမမသမီးနဲ့ friend မဖြစ်တာပဲဖြစ်ပါတော့မဖက်ဖြစ်တဲ့ကကြတော့ဒီ6နိုင်မှာသွားဆောင်တဲ့သူတွေလည်းတပုံကြီးပါလို့โอเคပါရှင်ဘယ်ဖြစ်ဖြစ်ပါဒီည9နာရီခွဲပေါ့နော်ည9နာရီခွဲမှာပြောင်းပြီးတော့လွှင့်နေပါတယ်လို့သမီးကပြောချင်ပါတယ်โอเคပါရှင်ကျဲโอเคပါရှင်ည9နာရီခွဲတော့သမီးမပြောင်းတော့ဘူးပေါ့နော်โอเคပါရှင်ည9နာရီခွဲမှာပဲလာရောက်အပင်းနာစင်ကြဘူးဖိတ်ခေါ်ပါတယ်ရှင်ဟိုတချင်းဆိုတာလဲပေါ့နော်ဒီလူပေါင်းများစွာရှိကြရယ်ပေါ့နော်တချင်းအေးလေးကြိုက်တယ်လို့တချင်းမိမှုလေးလည်းကြိုက်ကြမယ်ပေါ့နော်အာညမဟာဂီတတချင်းနေကြီးကြိုက်တဲ့သူလည်းရှိတယ်လို့ပေါ့နော်ဒီနောက်တစ်ခုကကြတော့ဘယ်လိုရမလဲဒီခေပေါ်တဲ့ရှင်လေးကာလာပေါ်တဲ့ရှင်လေးကိုပူကြိုက်တဲ့တွေလည်းရှိရပါတော့เนาะအဲ့ခါကျအမျိုးမျိုးရှိပါတယ်။တမီးကတော့ခုကတော့ဘောနော်ဒေါင်းစီအောင်တော့တမီးကစူးစမ်းနေပါတယ်။ဒီကာလာပေါ်တဲ့ရှင်လေးတွေလည်းရှေ့ပိုင်းမှာတော်တော်များများဖြုတ်ပြထားတော့လीအခုနောက်ပိုင်းမှာဒီဘောလေဘက်ပေါ့เนาะဘောလေဘက်အလွမ်းတဲ့ရှင်လေးဘက်ကိုပြန်လှည့်တာပါရှင်။ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်။တကယ်မခံစားဘူးတော့တဲ့ယင်းနေ့ကခံစားချက်လွန်နေတယ်တမီးရဲ့တမီးဖေကခံစားချက်ပူထီးတယ်။ဟုတ်ကြပါဦးရေ။အဲ့ကလေးကတော့တမီးမှလေးဒီလားမရှိဘူးဆိုတော့ပေါ်ပါတယ်လို့ဟုတ်ကဲ့ပါကျအဲ့တော့တချို့ကလေတမီးကိုလာလာပြီးပြောနေရပါဘူးဆိုမြင့်ရေဦးဆိုမြင့်ကတော့တကယ်ကိုသိတာဟုတ်ကဲ့ပါရှင်တမီးကပေါ့နော်ဒီခံစားပြီးတော့ဆိုပေးရပေါ့နော်ဆိုပေးပေးမယ်လေကိုကတကယ်ပေါ့နော်တအားကြီးဟိုတခါမှအဲ့လိုမျိုးပေါ့နော်ဟိုကလည်းမဖြစ်ဘူးအမြဲတမ်းပျော်ပျော်ရွှင်ရွှင်နေတဲ့သူဆိုပေါ့နော်အလွမ်းတချင်းနေဆိုတဲ့ခါမှာတော့တအားကြီးပေါ့နော်တိတ်မထဲနိုင်ပါဘူးဟုတ်ကဲ့ပါရှင်ဖေဖေကတော့ပေါ့နော်ဒီဘဝမှာတိတ်ကြုံနေများစွာဖြတ်သန်းလာတာဆိုတော့ပေါ့နော်ပို့ပြီးတော့ရီဇာ18ယောက်ထားခဲ့ပါတယ်တဲ့ရီဇာ18ယောက်ထားခဲ့ပါတယ်ရီဇာ18ယောက်ထားခဲ့တာနော်18ယောက်ကထားခဲ့တာ18ယောက်ဖေဖေကထားခဲ့တာမဟုတ်18ယောက်ကသူ့ကိုထားခဲ့တာအဲ့ဒါကြောင့်ခံစားချက်ကပို့ပြီးတော့ဟုတ်ပါတော့နှစ်ဆိုင်ပါတယ်လို့โอเคပါဦးဆုံးမြင်ဦးဆုံးမြင်ကလေဖေဖေပြောမွေးနေ့ကြရင်ကြိုပြောပါရဲစွတ်ကျဲလက်ဆောင်မေးမလို့အဖေတော့စွတ်ကျဲနေတဲ့ဟွာဖြစ်နေကြတယ်โอเคပါရှင်လိုင်းမကောင်းလို့တဲ့စိတ်တီတိုးနေပြီเนาะမမသူစားအောင်ရှင်စိတ်လျှော့ပါလို့စိတ်လျှော့ပါလိုင်းကိုညီမနောက်နေ့ကျမှသွားဆူလိုက်မယ်ဘာလို့ဆူနေဟွာဖြစ်နေအောင်လို့โอเคပါရှင်ကျေးဇူးတင်ပါတယ်โอเคပါရှင်ခင်ဗျအဲ့စစ်သားနဲ့ပတ်သက်တဲ့တချင်းလေးတွေလည်းဆိုပြပါလားတဲ့ဟုတ်ကဲ့ပါကြိုးစားထားလိုက်ပါမယ်ရှင်ဖုန်းနံပါတ်ဖတ်ပြပါဖတ်ပေးပါလားတဲ့ဟုတ်ကဲ့ပါရှင် MG တဲ့ချွန်းမောင်ချွန်းနဲ့ဖုန်းနံပါတ်ကဘယ်ဖုန်းနံပါတ်ကိုဖတ်ပြရမှာလဲရှင်ဟုတ်ကဲ့ပါရှင်သမီးဖုန်းနံပါတ်ကတော့09
8878422205 okay ပါရှင် okay ပါဖုန်းမိကျောင်းအကုန်ညခံပြီးတော့ဗောနောအခုလိုမျိုး live အားပေးကြရတဲ့ဥတရားချင်းစီကိုအရန်ကျေးဇူးတင်ပြီးအရန်လည်းဝမ်းသာမိပါတယ် okay ပါရှင်ခါစားလိုက်ရတာတဲ့ကျေးဇူးများကြီးတင်ပါတယ်ရှင် okay ပါရှင်အော်သမီးကိုလာပြီးတော့အားပေးကြရတယ်ဗောနောပရိသတ်တီအားလုံးသမီးချရတဲ့ပရိသတ်တီအားလုံးကိုသမီးကဖုန်းမိလူကျင်ပါတယ်ချီးပွားရင်ဗောနောအဲတိတ်တရောင်းခွဲချီပောက်လို့ရှင်တော့အလူတန်းတွေအများကြီးလုံးပါပါလို့အဲ့အတွက်လည်းချီပောက်ဖို့ဆူတောင်းပေးကြပါဦးဖုံးမိလည်းအများကြီးလူပါမယ်ရှင်ရဆက်မဲ့လေးလည်းဖောက်ပေးမယ်ပေါ့နော်ဟုတ်ကဲ့ပါရှင်ကျေးဇူးအများကြီးတင်ပါတယ်ဘာပဲဖြစ်ဖြစ်ပါပေါ့နော်ပြောစေချင်ပါတယ်ဟုတ်ကဲ့ပါရှင်သမီးပြောရတော့လို့အားလုံးလည်းပြောစေချင်ပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါအာဒီနေ့မှသမီးကတော့တခုနေနဲ့ပေါ့နော်ဒီတယောက်တော့သူအဲတောင်းရင်းကြီးကပေါ့သမီးမမေရဲ့မွေးနေ့လေးနဲ့မွေးနေ့တူတာပါဟုတ်ကဲ့ပါရှင်သမီးမမေရဲ့မွေးနေ့နဲ့မွေးနေ့တူတဲ့တောင်းရင်းကြီးမိုးတီတဲ့တောင်းရင်းကြီးမြို့နယ်ပေါ့နော်မိုးတီဆိုတဲ့အကြောင်းတောင်းရင်းကြီးမြို့အော်တောင်းရင်းကြီးမြို့အော်တောင်းရင်းကြီးမြို့ပေါ်ကမိုးတီအကြောင်းရဲ့မိုးတီအကြောင်းရဲ့အကြောင်းအုပ်ဆရာကြီးမဟုတ်ဘူးအကြောင်းဆရာကြီးရဲ့တူအဲ့လိုမျိုးပြောပြပါမယ်တောင်းရင်းကြီးမြို့ရဲ့မျိုးပေါ်ပေါ်เนาะတောင်ငင်းကြီးမျိုးပေါ်မှာရှိတဲ့မိုးတီကျောင်းရဲ့မိုးတီအဝင်တမရလည်းအဲ့လိုမျိုးစကားအရင်ပြရတာအမှတ်နဲ့မိုးတီကျောင်းအမှတ်နဲ့တဲ့မိုးတီကျောင်းရဲ့ကျောင်းအုပ်ဆရာကြီးမဟုတ်ပါဘူးကျောင်းအုပ်ဆရာကြီးရဲ့တူကျောင်းအုပ်ဆရာကြီးရဲ့တူကတမီးမမေရဲ့မွေးနေ့နဲ့တဲ့မွေးနေ့ချင်းတူပါရဲ့တဲ့သူကဟာအဲ့လိုပေါ့နော်အာမွေးနေ့လေးလာတူတယ်တဲ့အဲ့ဒါမွေးနေ့တူတဲ့ခါကျတော့သူ့မွေးနေ့လေးမှာတဲ့သူအကြိုက်ဆုံးသင်းလေးဖြစ်တဲ့စောင်းတန်သိမ်းမအိပ်ပါလားဆိုတဲ့သင်းလေးကိုတောင်းထားပါတယ်ဒါပေမဲ့ခက်တာသမီးကလည်းစောင်းတန်သိမ်းမအိပ်ပါလားဆိုတဲ့သင်းလေးကိုမရပါဘူးအဲ့ခါကျတော့တော့ပေါ့နော်ပြောင်းပြီးတော့တောင်းပါတယ်ငယ်ရှိဟောင်းနဲ့စောင်းအိုရှင်နဲ့သင်းချမ်းမေးတယ်ငယ်ရှိဟောင်းနဲ့စောင်းအိုရှင်ဆိုတဲ့သင်းလေးကိုဟိုသူ့ရဲ့မွေးနေ့လေးမှာပေါ့နော်အမှတ်တရအနေနဲ့တီးဆိုပေးဖို့သမီးကိုဟိုပြောထားပါတယ်ရှင်အဲ့ဒါကြောင့်မလို့သမီးရဲ့မမေရဲ့မွေးနေ့လေးနဲ့လည်းတူတယ်ပေါ့နော်ဒီမိုးတိကျောက်အုပ်ဆရာကြီးရဲ့တူသူဟိုအထူးပြုရေးပေါ့နော်ခေါင်းပြုရေးခြားတော့သမီးချရတဲ့ပြိတ္တများအားလုံးလည်းဟိုနားဆင်နိုင်အောင်လို့ပေါ့နော်ပြန်ပြီးတော့နားဆင်နိုင်အောင်လို့ငယ်ချောင်းနဲ့ဆောင်းကိုရှင်ဆိုတဲ့ရှင်လေးကိုပြန်ပြီးတော့ကြည့်ပြပါပါရှင်နောက်ဆုံးအနေနဲ့ပေါ့နော်ဟုတ်ကဲ့ပါရှင်ကျေးဇူးများကြီးတင်ပါတယ်ပေးရဆုနဲ့လည်းပြည့်ပြည့်စီဟုတ်ကဲ့ပါရှင်ယူလုံးလို့တဲ့ကျေးဇူးတင်ပါတယ်။သမီးရလည်းလိုပဲပြောင်းမဲ့ပုံမလဲလည်းပြောတတ်တာမျိုးပါရှင်။နောက်ကပကံဝိုးတဲ့လာလို့ရှိရင်ညှစ်ချင်လည်းယူပါပဲတဲ့ပြောတဲ့သူလည်းတွေ့ပါတယ်။ညှစ်ချင်လည်းတကယ်ပါမယ်လို့။ဟုတ်ကဲ့ပါရှင်။ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါ။အားပေးနေတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်။အခုလိုမျိုးဘေးကုန်းကြခံပြီးတော့ပေါ့နော်။ဒီအားပေးနေကြတဲ့တဝူးတယောက်ချင်းစီကိုလည်းကျေးဇူးများကြီးတင်ပါတယ်။ဟုတ်ကဲ့ပါရှင်။ခေတ္တရောက်ဆုံးမင်္ဂလာမင်္ဂလာပါရှင်။အာရွှေမောင်းမင်္ဂလာပါရှင်။ဟုတ်ကဲ့ပါရှင်။ကြည့်တယ်ဟုတ်ကဲ့ပါမင်္ဂလာပါရှင်စမ်းအောင်မင်္ဂလာပါရှင်ဟုတ်ကဲ့ပါစမီလားမသိဘူးเนาะဟုတ်ကဲ့ပါရှင်မင်္ဂလာပါရှင်အောင်ဆွေးတဲ့မင်္ဂလာပါဟုတ်ကဲ့ပါရှင်အဲအရှင်နဲ့အရှင်ဖုံးဖုံးမင်္ဂလာပါဖေဟုတ်ကဲ့ပါကျေးဇူးများကြီးတင်ပါတယ်ရှင်အဲ့ဆိုတော့ငယ်ချင်အောင်နဲ့စောင်းကိုရှင်းဆက်တဲ့ရှင်လေးကိုနားဆင်ပေးကြပါအောင်ရှင်ဟုတ်ကဲ့ပါရှင်တမီးရဲ့ဖုန်းနံပါတ်က09887842205ပါရှင်life လွင့်ချိန်မှာတော့ဖုန်းမဆက်ဖို့မိသားရခံပါတယ်ရှင်။ဖုန်းတစ်တလုံးဝယ်ပြီးတော့ဆက်လို့ရပါတယ်လို့ဟုတ်ကဲ့ပါရှင်။တမီးဖေဖေနဲ့မမီကခိုင်ပါလိမ့်မယ်။ဟုတ်ကဲ့ပါရှင်။ကျေးဇူးတင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ live နေတဲ့ချိန်မှာဖုန်းခေါ်လို့ရှိရင်တမီးတို့ line ထစ်တာအကြောင်း line လည်းထစ်စီတယ်ပြီးတော့ခါကြပါတော့ဟိုဖုန်းဝင်လိုက်တဲ့ခါကြတော့ဗောနောတမျိုးဖြစ်သွားတာပေါ့လေဒီဆိုရတဲ့သူလည်းတမျိုးဖြစ်တယ်နောက်က line လည်းနည်းနည်းချစ်သွားတယ်ဗောနော။အဲ့အတွက်ကြောင့်မှတောင်းဝင်ပါတယ်ရှင်။ဟုတ်ကဲ့ပါ။ကျန်တဲ့ချိန်ကိုခေါ်လို့ရပါတယ်ရှင်။တနင်္ဂနွေနေ့ဆိုလို့ရှိရင်တော့ဗောနော်နေ့လေ3နာရီနေ့စပြီးဖုန်းမခေါ်ဘူးမိသားရခံပါတယ်ဟုတ်ကဲ့ပါရှင်နေ့လေ3နာရီနေ့ပြောည9ညနေ9နာရီထိဗောနော်အာပြီးလို့ရှိရင်ည9နာရီခွဲရနေ့ပြောခု10နာရီဟွာလာခွဲတီဗောနော်အဲဖုန်းမခေါ်ဘူးမိသားရခံပါတယ်ရှင်ဟုတ်ကဲ့ပါကျေးဇူးများကြီးတင်ပါတယ်ရှင်အဲ့ဒါတော့ဂျပန်စာတင်တဲ့အချိန်ဗောနော်အဲဂျပန်စာတင်တဲ့အချိန်နဲ့ live print နဲ့အချိန်ဖြစ်နေလို့ပါရှင်အားလုံးကျေးဇူးများကြီးတင်ပါတယ်ရှင်အစင်တော့တမိကမွေးနေ့အမတ်တရအနေနဲ့ပေါ့နော်ငယ်ချင်အောင်နဲ့စောင်းဝရှင်ဆက်တဲ့ရှင်လေးကိုတိစုပေးပါမယ်ရှင်နားဆင်ပေးပါအောင်ရှင်စောင်းလည်းမပြီးကိလေမကြီးလေးပြီးလူလေYeah.
Okay, Vashi. I don't know, Jesus, me, I eat a marie. Okay, Vashi. Okay, Vashi, Jesus, the marie. I'm winning, she leaves your mother. Mimi, I'm winning, my Joshua, say, Lose, someone out of which I do the options of the Jesus, me, I eat a marie. Okay, Vashi, young one, damn, you are a Okay, Vashi. To me, you don't know, my lady, Jesus, me, I eat a marie. Mania sani ni bono sani ni mana kini sena iya interview thare DBB channel ni interview thare bono ayo interview lelai lelai lo sen ni maya gua tanya cobi apa tapi apa mesin okay ba mania oh mania bono labi bawa jawa le DBB channel ni oh channel ni mana mesti dalu le macam cila ya dalu le tangan malu labi bawa jawa le oh ada apa bono tapi lo di PMB online maba oh aku lebih live Life ni nama hotel itu jamu mana, aku lumayan macam apa dia itu jamu lo. Okay wah, ni melayu di luar sini, lepas lepas bila macam ni, jadi saya itu mari. Okay wah sih, di luar ni apa ni, di sini life lagi dah. Jadi saya itu mari sih. Tapi ini mahu suri ni apa? Tapi ini mahu suri mana? Ini mahu suri apa? Tapi luar di selong ni mana? Di luar ni mana? Apa dia itu jamu lo? Asia ni bila mana? Kali, bukan kali apa? Sangat di pihak dua mana? Itu jamu sini dua apa? Aku mari. Okay wah sih. Okay, wah sih, jisu cemari. Abi cari tu dia cincir le, yang jisu ni aje cemari sih. Okay, ba. Tapi ye sahdi karo, tangan ni cium yang benda wah sih. Okay, wah sih. Punya minam tu no, mingla wah sih. Nama liat biar mian lipi ni lu wah sih. Semin koko mingla wah sih, kewen sih mingla ba. Aw ni nam tu no mingla wah sih. Okay, ba. Kati sur, mingla ba. Pepe ubi apa? Nene pepe ada pun tungsan nai. Tungsan nai, hubono suje lini apa bersih? Okay ba, pido apa bi? Okay ba sih. Mie pepe ka suje lini apa ba? Oh, oh le, balik air hafin ni apa bersih? Mimi ya sih, semua tu dah lekat dale. Ni mai ya, hafin ni lekat dale. Kau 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 macam hubono. Okay ba sih. Jisu mie aje mari, abi ni ba eh, jisu mie aje mari sih. Okay ba. Okay, bahasa yang wanda ambil barai. Anak kita lembu no tidur polis ni, buat tak biar dia bebo leh si barai sih. Lele lalu ya barai, okay bahasa. Tito lalu ramah, memang senang lisa melalui ramah senang tahu barai. Tito buat cara hulu pun memang sahaja memang sangat ini bebo bebo no. Sabu leh si senang barai, okay bahasa. Jadi tu mari, ada lili buat sopir dia solusi le. Abi jawab no, okay bahasa. Jadi tu mari, minggal apa, okay bahasa. Okay, wah, okay, wah sih. Jadi saya ada malai sih. Minggu lepas sih. Nampak ni di malai bono. Cenderung bila sampai ni bono, di ni aku nak naik kuai malai bono. Lasang bivu. Hei, kau malai sih. Phone number di bawah bivu lah. Okay, wah. 09 8 8 7 8 4 2 2 0 5. Okay, wah sih. Di bawah bivu mana? 09 8 8 7 8 4 2 2 0 5 pasien. Nama usia mengapa bano? Okay pasien. NMO lu ini tara no. Okay pasien. Jisim yang itu mari blue pip. Abi cari tu jisim yang itu mari sih. Okay ba. Alu main nusa bari. Okay pasien. Kau bagi kalai mah. Sesen aku cakap macam apa sih lu? Biar kacau. Yoga iya ni le, mian song kui wei biu bono. Sei chen aje kui jema jene le, bi song jawa si. Sei dua orang kui balu le, lu ya senai biu jawa si. Lu si tang bi balai si. Nasi ni ni aro, tu mian life le bi dua lu sen bono. Tu mian pes ma jen thare, YouTube chen le lu sakai lu lu wei bu pei kau balai no. Feng liu wen balai. Okay balai si. Nae feng liu le bi bono. Life bi lu sen bi biu biu bi ba mei. Okay balai si. Nae mian wu sen ming la ba no. Okay balai si. Okay balai si. Okay, bah. Cuma dah jenis, pilih pilih lagi bah. Okay, bah. Si, jisu cuma si. Okay, bah. Si cina jigo ija bah jenis pisang jauh pilih sudah pilih bah. Okay, bah. Si, kini malu. Tapi le sahaja thale tikwa bani dia bami. Dia ini bini terus bah. No. Tanya tadi makan mau. Okay, bah. Si. Oh, life lalu si. Nasi pula nak khusi de. Life makan naie de. Life kan tu terdah maie de. Okay, bah. Si. Tujuh bahwe, tapi cara benda jenis ni kau kau lulus mungkin pihak bahaya sih. Tapi kan ada bah, nampi kau naik kau malam ni nak sony mah bahaya sih, okay bah. Di kau bahaya lebih cini, nampak bahaya sih. Di kau bahaya ijen ni dulu bah, no. Tapi lu, dekat balong le ijen masih lu semua kau tahu bahaya sih, okay bah. Okay bah sih. Pihak lu pihak lu nampi dah ni bah, no. Ijen jawab sih, okay bah. Si ijen aja kau ijen bahaya ni le, pihak lu jawab sih. Kau bayar ni le, ni yang sokin kau jawab sih. Lu semua kau tahu lagi bah, no. Okay bah sih.
ကျေးဇူးများတင်ပါတယ်ဟုတ်ကဲ့ပါတတာအားလုံးချစ်ပါရှင်နှုတ်ဆက်ပါတယ်နော်မနေ့ကည9နာရီခွဲမှာလည်းတွေ့ကြပါတယ်တမီးလိုက်ဖလေးပြီးလို့ရှင်လည်းတမီးရဲ့ YouTube Channel လေးကို Subscribe လုပ် Facebook ဖိတ်ခေါ်သွားပါတယ်ရှင်ဟုတ်ကဲ့ပါတတာနှုတ်ဆက်ပါရှင်